بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله الأمين وعلى آله وصحبه أجمعين أما بعد جنات ليزا تشيكين يودي مينو أدمي بام يعني دقوا إسلام نيكو مانوما مياكم يا السلام عليكم ورحمة الله وبركاته الحمد لله الله شمي آجشمون طبنا جيزو بيوچينغو يوسو باري ၎င်းတော့ကျွန်တော်ရဲ့နဘောကကျေးဇူးတော်ရှင်မုဟမ္မဒွန်ဆလလာဟူအလัยဟီဝဆလမ်ကိုရောမြတ်ဘုရားဆလဝါမေတ္တာညင်းချမ်းခြင်းနဲ့အလ္လာဟ်ရှိမေရဟမတ်ချင်တာချင်းဖျားဖျားကြောက်ပါစေ။ရာဆူလ္လာဟ်၏အိမ်တော်အိမ်တော်သားများနဲ့တကွဆာဟာဘတာဝကကြီးများအားလုံးတို့နဲ့အိမ်အမထုမုဟမ္မဒီယာအားလုံးဘုရားလည်းအလ္လာဟ်ရှိမေရဟမတ်ချင်တာချင်းဖျားဖျားကြောက်ပါစေ။ကျွန်တော်မိဘများညီကိုမောင်နှမများအားလုံးကိုစိတ်နှပြချမ်းမှချမ်းသာအလ္လာဟ်ရှိမေရဟမတ်ချင်နာမှုအောင်မှရှိကြပါစေ။အလ္လာဟုမာအာမင်။လေးစားချစ်ခင်ယူဒီအတော်မိဘများနေတကွာအစ္စလာမ်ညီကိုမောင်နှမများခင်ဗျာဆူရာတุลဘကာရာကုရ်အန်ကျမ်းမြတ်ထဲမှာဆူရာတุลဘကာရာအဲ့တော်တရား90နဲ့နေမှာအလ္လာဟ်ရှိမေကအာဦဇူဘီလာဟီမီနရှိုင်တာနီရာဂျီမ်ဖဇကူရူနီအဇကူရကွမ်ဝရှ်ကူရူလီဝလာတက်ဖူရူနအတင်တို့အလ္လာဟ်ရှိမေအတရိယတာတာဇီကီပြုကြတုမတန်လင်းငါအလ္လာဟ်ရှိမေဒီလည်းအတင်တို့ကိုသရိယတာတာလိမ့်မယ်၎င်းတော့ငါလောရှမေအားဂျေဇုတင်ရှုကိုလောက်ကြတဲ့အလောရှမေကိုမငင်းပယ်ကြနဲ့ဆိုပြီးတော့ဆူရာတุลဘကာရာအာယတ်တော်150နဲ့နေမှာအလောရှမေကအီကေလိုမင်ချတော်မူထားပါတယ်ဟာဒီသ်တော်ထဲမှာလည်းဓမ္မနုမေဆလလာဟူအလัยဟီဝဆလမ်ကအီကေလိုမင်ချတော်မူထားပါတယ်တအာရဖ်အီလာလာဟီဖီရခာအီယာရီဖ်ကဖီရှစ်ဒတီအလ္လာဟ်ရှိမေကိုတဲ့အတင်လွယ်ကူချောင်ချိပျော်ရွှင်ဟလာအဆင်ပြေတဲ့ခါမှာအလ္လာဟ်တရိယာတဲ့တိုးမသာလင်အတင်ကခက်ခဲရှိတဲ့ခါမှာမနာနာမကျန်းဖြစ်တဲ့ခါမှာဟလာဒုက္ခရောက်တဲ့ခါမှာအလ္လာဟ်ရှိမေကအတင်ကိုတရိယာမယ်ဆိုပြီးတော့ဒီမှာတော့မြေကလည်းမိန်ကြတော်မူထားတဲ့ဟာဒီသ်ခိုင်လုံသောဟာဒီသ်မှာလာရှိပါတယ်ခင်ဗျာထို့တဲ့ကြောင့်ကျွန်တော်ဒီနေ့အာဇီကီနဲ့ပတ်သက်ပြီးတော့အပိုင်းနဲ့အနေနဲ့အချက်နှစ်ချက်တင်ပြချင်ပါတယ်။နံပါတ်၁ကတော့အစ္စလာမ်တရားတော်မှာအလ္လာဟ်ရှိမေအာဇီကီလို့တာတာချင်းရဲ့ဟုကွန်ပေါ့နော်ဟုကွန်ဥပဒေဘယ်နှမျိုးရှိတယ်လဲနဲ့ပတ်သက်ပြီးတော့တင်ပြချင်ပါတယ်။ဥပဒေ၃မျိုးရှိတာကိုကျွန်တော်တင်ပြချင်ပါတယ်ပေါ့နော်။အဲတခါအချက်နံပါတ်၂ကအလ္လာဟ်ရှိမေနဲ့အလ္လာဟ်ရှိမေအာဇီကီလို့တရိယာတာတာမှုဤထူးမြတ်မှုများဖာဒီလတ်ပေါ့နော်ဖာဒေါ်အီလိုဇီကီအောဖဒလူဇီကရီအလ္လာဟ်ရှိမေကိုဇီကီလို့တရိယာတာတာချင်းဟာဒီသ်တော်ထဲမှာလာရှိတဲ့ထူးမြတ်မှုကုရ်အန်ကျမ်းမြတ်အာယတ်တော်ထဲမှာလာရှိတော့ဇီကီလို့နဲ့ပတ်သက်ပြီးတော့အဲထူးမြတ်မှုပါရီများလည်းနဲ့ပတ်သက်ပြီးတော့ကျွန်တော်သင်ပြချင်ပါတယ်တို့တကြောင့်အချက်နံပါတ်၁ကျွန်တော်သင်ပြချင်တဲ့အချက်နံပါတ်၁ကဘာလဲဆိုလို့ရှိရင်အလ္လာဟ်ရှိမေကိုဇီကီလို့တဲ့ဟူကွမ်ပေါ့နော်သုံးမျိုးရှိတယ်အဲ့တော့ဇီကီဆိုတာကလောရှမက်ကိုတတိယတယ်မုမင်တူတယောက်ကထမင်းစားတဲ့အချိန်မှာရေတောက်တဲ့အချိန်မှာအိမ်ကနေထွက်တဲ့အချိန်မှာအင်ပေဝင်တဲ့အချိန်မှာဟာလာကျွန်တော်တို့ကားဆာမောင်းတဲ့အချိန်မှာဟာလာအင်ဂျီဝတ်တာတို့ဘာတို့အားလုံးကျွန်တော်တို့အလောရှမက်ဇီကီနဲ့အမြဲတစေနောက်ဆုံးဘစ်မင်လာအလနာမီတော်နဲ့ဒါဇီကီလောက်တာပဲမကင်းဝေးတင်ဘူးเนาะကျွန်တော်တို့အိတ်တဲ့အခါမှာဟာလာကျွန်တော်တို့မနေ့အချိန်မှာဖတ်တဲ့ဇီကီညနေအချိန်မှာဖတ်တဲ့ဇီကီတွေကိုကျွန်တော်တို့အားလုံးပဲချင်းမှာပဲပြပြပဲနေရာမှာပဲပြဇီကင်းနဲ့မကင်းဝေးတင်ဘူးကျွန်တော်ရဲ့ဘဝကဟလာဖန်ဆင်းရှင်နဲ့ခွဲခွာလို့မရဘူးအဲ့တော့ဇီကင်းနဲ့ပတ်သက်ပြီးတော့အာဥပဒေ3ခုဟုတ်ကွန်ပေါ့နော်ဥပဒေ3မျိုးရှိပါနံပါတ်1တခါတည်းမှာအလ္လာဟ်ရှိမေကိုဇီကင်းလောက်ခြင်းဒီဝါဂျစ်ဝါဂျစ်ဆိုတာကလောက်ကိုလောက်ရမယ်ဥပမာအဖြစ်အောဆလာဖတ်တဲ့ခါမှာတကဘီရတုလ်အီဟရမ်ဝါဂျစ်ရုကွန်တခုမနိုင်တခုဖြစ်တယ်အလ္လာဟူအကဘာအဲ့ဒီချိန်မှာဆလတ်ဆဖတ်ပြီဆိုလို့ရှိရင်အလ္လာဟူအကဘာဖတ်ခြင်းဒီဆလတ်ရဲ့ရုကွန်တခုဖြစ်တယ်မဖတ်ရင်ဆလတ်မပိုင်ဘူးအရုကွန်ဆိုတာကမနိုင်အဲ့တော့အဲ့ဒီချိန်မှာဇီကီလုတ်နှုတ်ရှာနဲ့ဖတ်ခြင်းဒီဇီကီလုတ်ခြင်းဒီဝါဂျစ်ဖြစ်တယ်အဲတခါဆလတ်ပြုတဲ့ခါမှာရုကူသွားတဲ့ခါမှာဖတ်တဲ့ဇီကီဟာလာစဂျီဒာချိန်မှာဖတ်တဲ့ဇီကီကေယမ်ပြတဲ့ခါမှာဆူရာဖတ်တီဟာဖတ်ခြင်းဒါတည်းဟာဇီကီဝါဂျစ်ဖတ်ကိုဖတ်ရတဲ့ဟာလာဆူရာတပုတ်ဖတ်ခြင်းတို့မှာအာယတ်တော်များဖတ်ခြင်းအဇန်ဆိုခြင်း
ဣကာမတ်ဆိုခြင်းဒါတွေဟာဇီကေပဲတခါကျွန်တော်တို့ဇဘာစိတ်ကြက်လေးတဲ့ခါမှာဘစ္စမီလာဟီအလ္လာဟူအက်ဘာအလ္လာဟ်ရှ်မဲနာမီရောဘစ္စမီလာဇီကေလောက်ပြီးတော့ဇီကေအာဇဘာကြက်ပဲလီလီစိတ်ပဲလီလီနွားပဲလီလီကလောက်ပဲလီလီအဲ့ဒီအချိန်မှာကျွန်တော်တို့ကဇီကေလောက်တာဝါဂျီဘ်ဟဲ့ဒါအစ္စလာမ်ပြတော့ဇီကေလောက်ခြင်းဝါဂျီဘ်ဥပဒေအဲ့ရဲ့တချို့ဥပမာပေါ့နော်တခါတည်းရမှာနံပါတ်1အာဇီကေလုတ်ခြင်းဒီမုစတဟပ်ဖြစ်တယ်မုစတဟပ်ဆိုတာကအာအစ္စလာမ်တရားတော်ကတိုက်တွန်းလို့ဆိုထားတဲ့တမန်တော်မြတ်ဆလ္လာလ္လာဟ်အလัยဟိဝါစလမ်ကတိုက်တွန်းလို့ဆိုထားတဲ့အလ္လာဟ်ရှ်မက်ကနစ်တက်တဲ့ဆွန်နတ်တော်ပေါ့နော်အဲ့တော့ဒါကတော့ခုနကကျွန်တော်တို့ပြောထားလို့အာအလ္လာဟ်ရှ်မက်ကဒီကုရ်အန်ကျမ်းမြတ်တော်ထဲမှာမြောက်များစွာသောအာယတ်တော်ထဲမှာအလ္လာဟ်ရှ်မက်ကမိန့်တော်မူထားတဲ့အာဇီကေမလုတ်တဲ့လူများကမေ့လျော့နေတဲ့လူရဲ့မြန်ရဲ့လုတ်ရဲ့ပေါ့နော်အာနှလုံးသားတည်နေတဲ့လူတွေဇီကေမလုတ်တဲ့လူဒီတွေ့နှလုံးသားလူတည်နေတူတယ်ဆိုတော့တမန်တော်မြတ်ဆလ္လာလ္လာဟူအလัยဟိဝါစလမ်ကဟာဒီတော်ထဲမှာမိန့်တော်မူထားတဲ့ဇီကေလုတ်တော်လူများအလ္လာဟ်ရှ်မဲအသရိယတာတာတော်လူများဒီဥလุลအလ်ဘာဘ်ဟလာအကလ်အတိညာများနဲ့ပြည့်စုံတဲ့လူတွေဆိုပြီးတော့ကုရ်အန်ကျမ်းမြတ်တော်ထဲမှာအလ္လာဟ်ရှ်မဲကဇီကေလုတ်တော်လူများကိုချီးမွမ်းထားပါတယ်တခါဇီကေလုတ်တတိယတာတာတဲ့လူတွေကိုကုရ်အန်ကျမ်းမြတ်တော်ထဲမှာသူတို့ကိုအလ္လာဟ်ရှ်မဲကခွင့်လွှတ်မယ်သူတို့အတွက်အလ္လာဟ်ရှ်မဲဒီဂျန်နက်အာစီစဉ်ထားတဲ့ဆုလက်ကြီးကြီးစီစဉ်ထားတဲ့ကြီးမားတဲ့ဆုလက်စီစဉ်ထားတဲ့ဆိုတဲ့အကြောင်းကုရ်အန်ကျမ်းမြတ်တော်ထဲမှာလာရှိပါတယ်အဲ့တော့အဲ့ဒီလိုကုရ်အန်နဲ့ဟာဒီသ်တော်ထဲမှာလာရှိတော့ကုရ်အန်ကျမ်းမြတ်ထဲမှာဖော်ပြတော့ကျွန်တော်တို့ကိုသင်ပေးထားတော့ဇီကေတို့မဟုတ်တမန်တော်မြတ်ဆလ္လာလ္လာဟူအလัยဟိဝါစလမ်ကသူ့ရဲ့ဟာဒီသ်တော်ထဲမှာကျွန်တော်တို့ကိုသင်ပေးထားတဲ့ဇီကေတွေကိုဥပမာအင်ဂျီဝတ်တဲ့အခါဖတ်တဲ့ဇီကေသမင်းစားတဲ့အခါမှာဘစ္စမီလာသမင်းစားပြီးဖတ်တဲ့ဒူအာဇီကေပဲလေအမိုးရွာတဲ့ခံမှာပတ်တဲ့ဒူအာအိတ်ဆက်တဲ့ခံမှာပတ်တဲ့ဒူအာအေးရနိုးတဲ့ခံမှာပတ်တဲ့ဒူအာစသဖြင့်ဒါရီယာဆိုလို့ရှိရင်အားလုံးတမန်တော်မြတ်ဆလ္လာလ္လာဟူအလัยဟိဝါစလမ်တင်ပေးထားတဲ့ဇီကေနော်ဘယ်ဆရာတခင်မှတင်ပေးတဲ့ဇီကေမို့တမန်တော်မြတ်ဆလ္လာလ္လာဟူအလัยဟိဝါစလမ်တင်ပေးတော့ဇီကေအဲ့တော့ဒီဇီကေတွေယူဖတ်ခြင်းဒီမုစတဟပ်ဖြစ်တယ်မုစတဟပ်ဆိုတာကဆွန်နက်အလ္လာဟ်ရှ်မဲနစ်တက်တယ်ပေါ့နော်အစ္စလာမ်ကလည်းတိုက်တွန်းလို့ဆိုထားတယ်ပေါ့နော်အဲ့တော့ဒါဥပဒေနံပါတ်1ပေါ့တခါတည်းမှာဇီကေဒီမုစတဟပ်ဖြစ်တယ်နံပါတ်3တခါတည်းမှာဇီကေဒီဟာရမ်ဖြစ်တယ်တဲ့ဟာရမ်ဆိုတာကဇီကေတခုခုတူရဲ့ဝါကြကအဲမှာအတိတ်ပဲဒီအလ္လာဟ်ရှ်မဲကိုရှရစ်ဖြစ်စေတဲ့စာလုံးပါလာရင်အလ္လာဟ်ရှ်မဲကိုရှရစ်ဖြစ်စေတဲ့စာလုံးပါလာရင်အာဒါဟာရမ်ဖြစ်သွားပြီဟာရမ်တော့မဟုတ်ဇီကေတခုခုကအဇီကီရောတခုကတမန်တော်မြတ်ကိုတင်စားတယ်ဘယ်လောက်ထိတင်စားတယ်လို့ဆိုရင်တမန်တော်မြတ်ဆောဆလမ်ကကိုးကွယ်တဲ့အရှင်ဖြစ်တဲ့ပုံစံနဲ့တင်စားတာလေအဲ့ဒီဇီကီလည်းဟာရမ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကကုရ်အန်ထဲမှာအများကြီးဇီကီရောတွေလောရှိမဲ့ကတင်မိထားတယ်ဟာဒီရောမှဆိုလည်းအများကြီးအဲ့ဒါတွေကိုကျွန်တော်တို့မလောက်တယ်မလုံလောက်ကြသေးဘူးလားပေါ့ဘာဖြစ်လို့ဟိုဆရာတခင်ဒီဆရာတခင်ဒါရှိုက်တန်နောက်ဆက်မှုတခုပဲကျွန်တော်တို့သတိထားပါဘယ်ဆရာတခင်မှရှာစရာမလိုဘူးကျွန်တော်မိတ်ဆက်ပေးတဲ့ဒီဇီကီကျန်းလေးပဲကျွန်တော်တို့အခုဟန်းဖုန်းတွေထဲမှာကျွန်တော် install download လုပ်လို့ရတယ်ခင်ဗျဒါ English version ပေါ့နော် Fortress of the Muslim Invocation from the Quran and Sunnah ဒါ English လို့မူရင်းကတော့Arabic လို့ပေါ့နော် Hisnul Muslim လို့ခေါ်တယ်ဒီကျမ်းကိုပြုစုတာက Sa'id bin Ali Al-Qahtani Sa'id bin Ali Al-Qahtani ဒီတည်းမှာကျွန်တော်လိုအပ်တဲ့မနေ့ညညထားမိတော့ညအိပ်တဲ့အချိန်ထိကျွန်တော်ဘုရားတတ်တဲ့လျှောက်လုံးမှာကုရ်အာန်ရဲ့ဟာဒီသ်တော်ထဲမှာပါတဲ့ဟာဒီသ်တော်တွေပဲပေါက်ကက်ထဲမှာထည့်လို့ရတယ်အခုကျွန်တော်ဟန်ဖုန်းတွေထဲမှာ install လုပ်လို့ရတယ်အဲ့တော့ကျွန်တော်တို့လုံလောက်တယ်ပဲဆရာတခင်မှတွားရှာစရာမလိုနောက်ဆုံးပြလာတကယ်လို့ဆရာတခင်ကပေးလိုက်လေဇီကီကရှရစ်ပါလိုက်ကျွန်တော်လည်းအရဗီနားလေတာမဟုတ်ဘူးရှရစ်ဖြစ်သွားလိမ့်မယ်နောက်ဆုံးပြလာအဲ့တော့ဥပမာအဖြစ်ကျွန်တော်တို့ဒီဟာရမ်ဖြစ်တဲ့ဇီကီပေါ့နော်ဂျာဟီလီယာခေတ်မှာပေါ့ဂျာဟီလီယာခေတ်မှာတဲ့ဒီဆာဟာဘာတွေပေါ့သူတို့ကူရိုက်ရှ်တွေပေါ့တမန်တော်မြတ်ဆလ္လာလ္လာဟူအလัยဟိဝါစလမ်နဗီစဖြစ်တဲ့ခါမှာဆာဟာဘာတွေကဟာလာအစ္စလာမ်ကိုယူအီမန်တက်ဝင်ယူပြီးတော့ကူးပြောင်းလာတယ်အဲ့လိုတဲ့ခါမှာသူတို့ကကောင်းကောင်းနားမလဲသေးဘူးနားမလဲတော့သူတို့အဲတူအားလုပ်လေးရှိတယ်ဆာဟာဘာတွေကပေါ့နော်အဲ့ဒီအစ္စလာမ်တမန်တော်မြတ်ဆလ္လာလ္လာဟူအလัยဟိဝါစလမ်နဗီစဖြစ်ပြီးတဲ့အချိန်ကာလလေးမကမှာပေါ့နော်သူတို့ပါတူအားလုပ်လဲဆိုလို့ရှိရင်အစ္စလာမူအလာလာဟီမင်အိဘာဒီဟီတဲ့ဆလာမေတ္တာလူသားတန်ရနေပြီးတော့အလ္လာဟ်ရဲ့ကျွန်းများထံနေပြီးတော့မေတ္တာဆလမ်အလ္လာဟ်ပေါ်မှာကြောက်ပါစေလေအဲ့လိုသူတ
သူတို့ကဆလာမိတာပို့တာလားဘောဆလာမိတာပို့တာအဲ့ဒီအချိန်မှာတမန်တော်မြတ်ဆလ္လာလဟ်အလိုင်းဟိဝါဆလမ်ကဖကာလနဗီဆလ္လာလဟ်အလိုင်းဟိဝါဆလမ်လာတကူလူအစ္စလာမူအလာလာဟီအလ္လာဟ်တန်တို့ဆလာမိတာကြောက်ပါစေမပြောနဲ့ဘာဖြစ်လို့လဲဆိုလို့ရှိရင်တဲ့ဖအင်နလ္လာဟ်ဟိဝါဆလမ်အလ္လာဟ်ရှမဒီငိမ့်ချမ်းတော်မူလို့ရှိရင်ဖြစ်တယ်အလ္လာဟ်ရဲ့ထာပဲကျွန်တော်ပေါ်ဆလမ်ကြတာကျွန်တော်တရားစီရနေအလ္လာဟ်တန်သွားစေအလ္လာဟ်ဘာမှမလုပ်ဘူးအလာတမန်တော်မြတ်သူတို့တင်မိတဲ့ဝကူလူတရှဟုတ်တင်မိတဲ့အတ္တဟိယာတူလ illah ဝဆလဝါတူဝတိုင်ဘတ်တို့ကျွန်တော်ဆလာပတ်တဲ့ခါမှာတရှဟုတ်တိုင်းတဲ့ခါမှာဖတ်တဲ့တရှဟုတ်ကိုတမန်တော်မြတ်ကသူတို့ကိုတင်မိတယ်တဲ့အဲ့တော့အဲ့ဒီစကလုံးပေါ့နော်အဲ့ဒီလိုအစ္စလာမ်နဲ့ကုရ်အန်နဲ့ဟာဒီနဲ့ဆန့်ကျင်တဲ့စကလုံးပါလာရင်အဲ့ဒီအချိန်မှာအဲ့ဒီဇီကီရ်တမှုတို့ဟာဇီကီပေါ့နော်ဟာရမ်ဖြစ်တော့မယ်အဲ့ဒီအချိန်မှာဟာရမ်တခါခုနကျွန်တော်တို့အပိုင်းတင်မှာကြားနာတော့တယ်လို့ပေါ့ဝိုင်းဖွဲ့ပြီးတော့ဇီကီတခုတည်းအတန်တခုတည်းနဲ့အုပ်စုတူစုလုံးကအတန်တခုနဲ့ဆိုချင်းဒါလည်းဟာရမ်ဟာရမ်ဖြစ်သွားပြီဟာရမ်မကတာအစ္စလာမ်တရားတော်မှာဘီဒအတ်ဒါအတိတ်တည်ထွင်ခြင်းပဲအစ္စလာမ်မှာမရှိဘူးခင်ဗျမရှိဘူးအဲ့တော့ကျွန်တော်သတိထားပါအစ္စလာမ်ကပြီးပြည့်စုံပြီလားအစ္စလာမ်ရဲ့အခြေခံဥပဒေကြီးကုရ်အန်ကျမ်းမြတ်ဖြစ်တဲ့ဟာဒီသ်တော်ဖြစ်တယ်တမန်တော်မြတ်ဆလ္လာလ္လာဟ်အလိုင်းဟိဝါဆလမ်ကအလားပြီးပြည့်စုံပို့ချပြီးသားတာဝန်ကျေပြီးတော့မှကျွန်တော်တို့ကိုအလားဝဖတ်ဖြစ်တမန်တော်မြတ်ဆောရံကအလတ်ထံကိုပြန်သွားတာကုရ်အန်ကျမ်းထဲမှာဆူရာတုလ်မအီဒါထဲမှာလည်းအလောရှမေကအလ်ယောမအကမယ်တုလကွန်ဒီနကွန်ဒီနီတဲ့တမန်တော်မြတ်ဟဇ်ဂျ်ဒ်ဝဒါလောက်ပြီးတော့နောက်ပိုင်းမှာနော်ဒီအာယတ်တော်ကြာလာတယ်ဒီနေ့မှကတော့ရှမေကအတင်းတို့ရဲ့အစ္စလာမ်ဒီန်ကိုပြီးပြည့်စုံအောင်ပို့ချပေးပြီးပြီအလ်ယောမအကမယ်တုလကွန်ဒီနကွန်ဝအသမမ်တူအလေးကွန်နိမတီဝအသမမ်တူအလေးကွန်မူလ်အစ္စလာမ်ဒီနာတဲ့အစ္စလာမ်တန်နာကိုဒီနအဖြစ်နဲ့လဲပြီးပြည့်စုံအောင်ကတော့ရှမေပြုလုပ်ပေးလိုက်ပြီနော်တဲ့ကုရ်အန်ကျမ်းမှာလောရှမေကအစ္စလာမ်ကပြီးပြည့်စုံပြီတာတကယ်လို့ကျွန်တော်တို့ကဟာဒါတော့မရှိဘူးကွာယူဆောင်လာတဲ့အတစ်ဟိုကတော့မရှိဘူးကွာယူဆောင်လာတဲ့အတစ်ဆိုအလားတဲ့ကျွန်တော်တို့ကပိုသိတယ်ဖြစ်သွားပြီပေါ့ပြီးတော့အလောရှမက်ကပြီးပြီးဆိုအောင်မိန့်တော်မူတိုင်းနဲ့မပြီးပြီးအလားမပြီးသေးဘူးဒါကြံသေးတယ်ဆိုတော့တော့ပြောတာနဲ့အတူတူဖြစ်သွားမယ်နောက်ဆုံးပြလဲအလောရှမက်ကိုကျွန်တော်တို့ကအခမ်းအနဖြစ်မတော်ဘူးလားခင်ဗျာအဲ့တော့ဒီအဲ့တော့အဲ့ဒါကြောင့်မလို့အတစ်ဆန်းတီထွင်တာအန်တရာတာအများတယ်အဲ့ဒါကြောင့်မလို့ဟာဒီတော်တွေမှာတမန်တော်မြတ်ဆလ္လာလ္လာဟ်အလိုင်းဟိဝါဆလမ်ကဝကုလ်ဘီဒအတ်င်ဒလာလာဘီဒအတ်အတစ်ဆန်းထွင်တဲ့อิสลามเดียวตรงมาอิสลามนามิဖြင့်อติซันทွင်ချင်းดิตวาละละลัมมาดิเว่เด้นาวฮะดีษดอรีวายะตะปุ๊มมาวะกุลูตวาละละตินฟินนาเอดโลลัมมาเด้เนาะลัมมาเด้ตุนตินซอมมาหมู่ดิอ่ะอะกုံลงฟินนาจานังเงี้ยบิเว่สุบิรตะมันโนเมซอลลัลลอฮุอะลัยฮิฮะดีษดอเรมาเอดโลเม่นจาดอมุเคเด้เอร่ออันดีเยมะราบ่เนาะจุนกุรอานะฮะดีษตะมาอะกုံชิบิดาတိကနေတရားပြည့်စုံဘာမှမလျော့ဘူးပိုလည်းမဘူးယော့လည်းမယော့ဘူးတမန်တော်မြတ်ဆောဆန်ကကျွန်တော်တို့ကိုပြီးပြည့်စုံအောင်တင်ပေးပြီးသားဒါလေးတော့ကျွန်တော်တို့တတိထားဖို့လိုပါတယ်အဲဒါကြောင့်မလို့ခုနကကျွန်တော်တင်ပြသွားသည့်အတိုင်းဇီကီရ်ဒီတခါတည်းကမှဝါဂျစ်ဖြစ်တယ်တခါတည်းကမှမုစတာဟပ်ဆွန်နတ်ဖြစ်တယ်တခါတည်းကမှဟာရမ်ဖြစ်တယ်အဲတော့ကျွန်တော်လောက်ရမှာကဝါဂျစ်လောက်ကိုလောက်ရမယ်မုစတာဟပ်လောက်ရင်ပိုကောင်းတယ်ဆောက်ရပြရတယ်ဟုတ်လားဟာရမ်ကတော့ရှောင်းမယ်ပေါ့နော်ဟာရမ်ပိတအတ်တွေပေါ့နော်တခါအချက်နံပါတ်1ဖာဝါအီဒူအောဖာဒွာအီလူဇီကီရ်ဇီကီလုတ်ချင်းရဲ့ထူးမြတ်မှုပေါ့နော်အဲ့တော့ဇီကီလုတ်ချင်းရဲ့ထူးမြတ်မှုနဲ့ပတ်သက်ပြီးတော့ကုရ်အန်ကျမ်းထဲမှာအများကြီးအာယတ်တော်တွေမြောက်များစွာဟာဒီသ်တော်တွေမှာလည်းအများကြီးအဲ့တော့ကျွန်တော်အချို့လေးတွေကိုကျွန်တော်တင်ပြရမယ်ဆိုလို့ရှိရင်ကုရ်အန်ကျမ်းမြတ်ဟိုက်ဆူရာတူရာဒ်ဆူရာတူအရာဒ်မိုးချိန်တန်ကန်နာမှာပေါ့နော်အာယတ်တော်28မှာအလ္လာဟ်ရှမေကအီကရိုမင်းကြတော်မူထားတဲ့အလ္လာဇီနာအာမနူဝတတ်မအင်နူကူလူဘွမ်ဘီဇီကရီလာအလာဘီဇီကရီလာဟီတတ်မအင်နူကူလူဘထိုသူတို့အတိပယ်ပါနော်အီမန်သက်ဝေယုံကြည်တဲ့လူအီမန်သက်ဝေယုံကြည်တော်သူတွေမူအမင်တွေတဲ့သူတို့ရဲ့နှလုံးသားကအလ္လာဟ်ရှမေကိုဇီကီလို့တတိယတတ်တာချင်းပြီးအေချမ်းမူရကြတယ်တဲ့အလာဘီဇီကရီလာဟီတတ်မအင်နူကူလူဘအတင်းတော့မှတ်ထားပါတဲ့အောက်ရှမေကမိန်တော်မူတယ်နော်ဆူရာတူရာဒ်အဲတော့28နှလုံးဇီကီလုတ်ချင်းဒီအောက်ရှမေကိုဇီကီလုတ်တရိယာတတချင်းဒီနှလုံးသားတွေကိုနှလုံးသားကိုအေးမြစေတယ်အဲ့တော့ဇီကီလုတ်ချင်းရဲ့ထူးမြတ်မှုနံပါတ်1ကတော့နှလုံးသားကိုအေးချမ်းစေတယ်နှလုံးသားကိုပျော့ပြောင်းစေတယ်ဒါဇီကီရဲ့ထူးမြတ်မှုနံပါတ်
တဲ့တခါဇီကေလှုပ်ချင်းအလောရှမင်းအားသရိယာတသဇီကေလှုပ်ချင်းဒီဟလာလွယ်လွင်းတကူနဲ့အော်လာဟုရှင်မြတ်ပေးအပ်တော့ဆုလက်တွေကုတုစောက်ောက်တွေအများကြီးရတဲ့အကြောင်းခံဖြစ်တယ်အာဥမာပြင်ကျွန်တော်ကုရ်အာန်ထဲမှာတော့အများကြီးပေါ့နော်အာဆူရာတုအလ်အဟဇာဘအာယတ်35မှာအလ္လာဟ်ရှမက والذاكرين الله كثيرا والذاكرات الله شمعك دريا ذكي لو တော့ယောက်ျားများ ਨੇ မင်းကလေးများအတွေ့တဲ့ الله شمعك أعد الله لهم مغفرة وأجرا عظيما الله شمعك အဲ့ဒီ ذكي လို့တဲ့ယောက်ျား ਨੇ မင်းမမတဲ့အတွေ့ الله شمعك ဒီ مغفرة အပြစ်လွန်ခြင်းချမ်းသာခွင့်နဲ့ أجرا عظيما ကြီးမာတော့ဆုလက်ကို الله شمعك စီစဉ်ထားတယ်အဲ့ဒါတော့ကျူကြီးမာတဲ့ဆုလက်ကတော့ဂျန်နတ်ပေါ့နော်အလ္လာဟ်ရှ်မင်းကခွင့်လို့လဲခွင့်လို့မယ်အုံးမယ်ဆုလက်တွေလဲချီးမြှင့်မယ်အဲ့တော့အလ္လာဟ်ရှ်မင်းကိုတရိယာတတချင်းဒီအလ္လာဟ်ရှ်မင်းဆုတွေကိုအများလွယ်လွယ်လေးပဲဇီကီလောက်တာတားလွယ်ဝူဇူလဲမလိုဘူးဝူဆူလဲမလိုဘူးခင်ဗျအချိန်လဲမရွေးဘူးနေရာလဲမရွေးဘူးဟုတ်လားဆူဘဟာနာလာဝအလ်ဟမ်ဒူလ illah အလ္လာဟူအက်ဘာတမင်းဆိုင်ဘစ်စမီလာကာမောင်းဘစ်စမီလာအီယန်ထွိုင်ဘစ်စမီလာတိတ်လွယ်တယ်လွယ်လင့်တကူရဲ့ဧဘာဒတ်လုပ်တဲ့ဇီကီနဲ့အလ္လာဟ်ရှ်မေရဲ့ပေးအပ်တဲ့ဆုလက်တွေအများကြီးရတဲ့အကြောင်းခံပေါ်ဇီကီလုပ်တာတခါဆူရာတုလ်အာဇမ်မှာပဲဗျဆူရာတုလ်အာဇမ်အာယတ်50နဲ့1နဲ့40နဲ့မှာအလ္လာဟ်ရှ်မေကယာအယ်ယူဟန်လဇီနာအာမနူဇကူရူလ္လာဟာဇီကရန်ကသီရာဝဆဘ်ဘီဟူဟူဘူကရတန်ဝအဆီလာအဒီဘက်ကတော့အိုအီမန်သက်ဝေယုံကြည်သူမူမင်အပေါင်းတို့အတင်တို့ဒီအလ္လာဟ်ရှ်မေကိုများမြောင်စွာတရိယာဇီကီလုပ်ကြနော်တဲ့တခါမနေ့အချိန်နဲ့ညနေအချိန်မနေ့အချိန်ဆိုတာကနေမထွက်ခင်ဖဂျယ်နဲ့နေမထွက်ခင်ကြာညနေဆိုတာကအဆာဘီနေမဝင်ခင်အဲ့ဒီကြာကိုမနေ့နဲ့ညနေမှာအလ္လာဟ်ရှ်မေကိုတစ်ပီဟလာယူဆိုကြအလ္လာဟ်ရှ်မေတန့်ရှင်းမှုအလ္လာဟ်ရှ်မေဒီစားခြင်းတောက်ခြင်းရှိရီတူပဲနန်းရှင်ခြင်းမခလုတ်တွေဖန်ဆင်းကံတွေမှာရှိတဲ့အင်အားချိနေမှုကနေလာကင်းစင်တဲ့ဆိုတော့ဆူဘဟာနလ္လာဆူဘဟာနလ္လာမြတ်မြတ်ဖတ်ဆိုပြီးတော့အလ္လာဟူရှိမီကဤကေရုမိန်တော်မူထားတယ်အဲ့တော့ဇီကေလောက်ချင်းဤထူးမြတ်မှုတစ်ခုကကျွန်တော်ဒီအလ္လာရှ်မေယနေ့တက်မှုအလ္လာရှ်မေပေးမဲ့ဆုလက်သဝဘ်တွေကိုအများကြီးရတဲ့အကြောင်းခံတစ်ခုဖြစ်ပါတယ်တခါနံပါတ်3ဇီကေလှုပ်ခြင်းရဲ့ထူးမြတ်မှုတစ်ခုကတော့ဇီကေလီနှလုံးသားရဲ့နေ့စဉ်ရဲ့အနိဒင်ဖြစ်တယ်ဗီတာမင်ဇီကေလှုပ်ခြင်းဒီနှလုံးသားရဲ့ဗီတာမင်ဖြစ်တယ်အသက်ဖြစ်တာပေါ့နော်အသက်အဲ့တော့ကျွန်တော်ဘူခါရီနဲ့မွတ်စလင်ကျမ်းထဲမှာအဘူမူဆာအလ်အာရှာရီရာဒီယัลလာဟူတာအလာအန်ဟူကစင်မြန်နဲ့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကပါမိန်တော်မူတယ်ဆိုလို့ရှိရင်မဆလုလ်လဇီယဇကူရူရဘ်ဘူဝလ်လဇီလာယဇကူရူရဘ်ဘူမဆလုလ်ဟိုင်ဝလ်မိုင်တီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်နော်မူတယ်အလ္လာဟ်ရှမက်ကိုတရိယာတော်တူဒီရှင်နေတဲ့တူပြီးတော့ရှင်နေတော်တူနဲ့တူပြီးတော့အလ္လာဟ်ရှမက်ကိုဇီကီတတိမရတော်တူဒီတေတူနဲ့တူတယ်နှလုံးသားတေးနေတဲ့တူအလ္လာဟ်လည်းမသိဘူးစိတ်နှလုံးသားနဲ့လည်းသတိမရတတ်ဘူးပါးစပ်နဲ့လည်းသတိမရတတ်ဘူးခန္ဓာကိုယ်နဲ့လည်းအလားအမိတ်ကိုမနာခံဘူးတေတူနဲ့တူတူဘာမှအကျိုးမရှိဘူးပေါ့ဗျာဆိုလိုတာနော်အဲ့တော့အကြောင်းမို့ရှေခူလ်အစ္စလမ်ကလည်းပြောတယ်ဆိုလို့ရှိရင်အဇိကရူလ်ကလ်ဘီမစ်လူလ်မာအီလီဆမက်နှလုံးသားအတွက်ဇီကီဒီဘာနဲ့တူတယ်ဆိုလို့ရှိရင်ငားတကောင်ကရေလိုအပ်လိုပဲရေမရှိငားကတေးပြီနှလုံးသားဇီကီမရှိရင်တေရောတာပဲဘာမှအကျိုးမရှိဘူးအဲ့တော့ဇီကီလှုပ်ခြင်းဒီနှလုံးသားရဲ့အသက်ဖြစ်တယ်နှလုံးသားရဲ့ရှင်သန်မှုဖြစ်တယ်ဇီကီလှုပ်တာဇီကီရဲ့ထူးမြတ်မှုပေါ့နော်တခါနံပါတ်4ထူးမြတ်မှုနံပါတ်4ဇီကီအလ္လာဟ်ရှ်မြတ်တရိယာတတခြင်းဒီဆဒကာအလူတန်းလှုပ်တာထက်ဂျီဟတ်အလ္လာဟ်ရှ်မြတ်လမ်းတော်မှာဂျီဟတ်ထွက်ခြင်းနဲ့တာမြတ်တယ်ဆိုတဲ့ပို့ပြီးတော့တာမြတ်တယ်ဆိုတဲ့ဟာဒီသ်တော်ဒါလည်းထူးမြတ်မှုတစ်ခုပဲအဲ့တော့ဒီဟာဒီတော်ကတော့အဘူဒရဂျရာဒီအလ္လာဟူတာအလာအန်ဟူကတွားဆင်မြန်တယ်အန်နရာဆူလလာဟီဆလလာဟူအလัยဟီဝဆလမ်ကာလာတမန်တော်မြတ်ဆလလာဆလမ်နော်မူခဲ့တဲ့အလာအူနဘီအူကွမ်ဘီခိုင်ရင်ဘီခိုင်ရီအာမာလီကွမ်ဝအဇကာဟာအင်ဒါမလီကီကွမ်ဝအာဖာအီဟာဖီဒရဂျာတီကွမ်ဝခိုင်ရူလကွမ်မင်အင်ဖာကီဇဟဘီဝလ်ဝရီကီဝခိုင်ရူလကွမ်မင်အန်တလ်ကောအဒူဝကွမ်ဖတဒရီဘူအာနာကာဟွမ်ဝယဒရီဘူအာနာကာကွမ်قالوا بلى فقال عليه الصلاه والسلام ذكر الله تعالى رواه الترمذي الترمذي جنما ابا
တမန်တော်မင်းဘာမိန်တော်မူတယ်လဲဆိုလို့ရှိရင်စာပါတွေကိုတမန်တော်မင်းကဒီလိုမေးတယ်အေးတဲ့ငါကိုရမဲအတင်တို့ကိုတဲ့အလိုနေရာမှမုံမြတ်တော့ဒီလောက်ရက်တခုအလထာမာလော့ရှမက်ကအနစ်သက်ဆုံးအတန့်ရှင်းဆုံးလောက်ရက်အတင်တို့ရဲ့အစင်တန်ကိုမင့်တင်ပေးမဲ့လောက်ရက်ပြီးတော့အတင်တို့ဒီရွှေငွေလူတန်းတာထက်ပိုတာမြတ်တဲ့လောက်ရက်ပြီးတော့အတင်တို့ကရန်သူတွေနဲ့ဟလာစစ်တိုက်လို့အတင်တို့ကသူတို့ရဲ့သူတို့တတ်မှတ်တာမို့သူတို့ကအတင်တို့တတ်မယ်ဆိုတော့စစ်ပွဲထဲပို့ပြီးတော့တာမြက်နဲ့လောက်ရပြောပြရမလားဘာလဲဆိုတော့ပြောပြရမလားလို့ချွာပါတီကိုဒီမှာနမဲဆလော့စလန်မေးတဲ့အခါမှာချွာပါတီကအာတိတ်လို့ရှင်တာဗောဟလာလူတာနာလောက်တာတဲ့လက်တာမြက်တဲ့အလထမလည်းအစင်တန်းမြင့်နေဟလာအလောရှမဲနစ်တက်တဲ့လောက်ရလည်းဖြစ်တဲ့မုံမြက်ဆိုလောက်ရလည်းဖြစ်တဲ့ဂျီဟတ်လည်းပို့ပြီးတော့တာမြက်တဲ့လောက်ရတိချင်တာဗောရာရာဆူရလောဆိုပြောကြတဲ့အခါမှာဒီမှာနမဲကဇီကရူလာဟီတာအလာအလောရှမဲအာတရိယာတတချင်းပဲဆိုပြီးတော့ဆာဘာတာဝကကြီးတွေကိုတမန်တော်မြတ်ဆလ္လာလဟ်အလัยဟိဝဆလမ်ကသင်ပေးခဲ့တယ်။အဲ့တော့ဇီကီလုပ်ခြင်းဒီဂျီဟတ်တဲ့ကိုပို့ပြီးတော့တာမြက်တဲ့ရွှေငွေလူတန်းတဲ့လူတန်းမှုပြုခြင်းတဲ့ကိုပို့ပြီးတော့တာမြက်တယ်ဆိုတာကျွန်တော်ဒီဟာဒီသ်တော်အရာသိရပါတယ်။တခါဇီကီလုပ်ခြင်းထူးမြတ်မှုတစ်ခုကတော့အလွယ်ဆုံးအမှန်လောက်ရတစ်ခုပဲအလွယ်ဆုံးဟုတ်လားအလွယ်ဆုံးအဲ့တော့ကျွန်တော်တရမီစီကျမ်းနဲ့အစ်ဗနူမာဂျာကျမ်းနဲ့မှာဒီကဲတော့ဟာဒီသ်တပုတ်လာရှိတယ်ခင်ဗျာအန်အဘဒီလာဟ်ဘင်ဘူဆရင်ရဒီအလ္လာဟ်တအာလာအန်ဟူအဘဒူလာဟ်ဘင်ဘူဆရ်ဆိုတဲ့ဆာဟာဘီကတော့ဗာပြောတယ်ဆိုရှင်တဲ့အန်နရဂျူလန်ကာလာယာရာဆူလ္လာဟ်လူတူတယောက်ကတမန်တော်မြတ်ဆလ္လာလဟ်ဆလမ်ကိုဤကဲတော့ရှောက်ထားမင်းမြန်တယ်ယာရာဆူလ္လာဟ်တဲ့အိုးအလ္လာဟ်ရှ်မြတ်ရာဆူလ်ဘောနော်အင်နာရှရာအီအလ်အစ္စလာမီကဒ်ကသရလ်အလိယာအစ္စလာမီရှရီအာကတော်တော်များတယ်ဗျာတဲ့ကျွန်တော်တိတ်မလုံနိုင်ဘူးပေါ့နော်တချို့တွေကခက်ခဲတယ်ပေါ့သူဆိုလိုတာဒီမေးတဲ့လူကအစ္စလာမ်ကိုစဝင်တဲ့လူဖြစ်ကောင်းဖြစ်နိုင်တယ်ဟာလားသူကအစ္စလာမ်ကိုဥမာပင်ဝေးလံတဲ့နေရာနေပြီးလာတဲ့လူဖြစ်ကောင်းဖြစ်နိုင်တယ်သူကပြောတယ်လို့ဆိုလို့ရှိရင်အစ္စလာမ်ရဲ့တချို့ပြဌာန်းထားတဲ့ဟိုပါပေါ့နော်အမိန့်တော်တွေကပေါ့ကျွန်တော်တို့နည်းနည်းများတယ်ပေါ့ဗျာfa akhbirni bi shay'in atasabbatu bi atashabbasu bi ya rasul ကျွန်တော်မျိုးတခုတင်ပေးပါလားတင်ပေးပါလားကျွန်တော်အဲ့ဒါကိုဆွဲဆွဲမြဲမြဲနဲ့လုပ်မယ်ဗျာတဲ့ထိုခါမှာတမန်တော်မြတ်ဆော်ဆန်ကူပါတင်ပေးတယ်ဆိုလို့ရှိရင် faqala alayhi salatu wa salam la yazalu lisanuka rutban bi dhikr aw la yazalu lisanuka rutban min dhikrillah အတင်းနှုတ်ရှာကိုအမြဲတစေအလ္လာဟ်ရှ်မဲအိုတရိယာတတဇီကီလုတ်ချင်းပြီးဆွဆွနေပါစေတဘောဇီကီများများလုတ်ပေါ့အဲ့တော့တအားလွယ်ကူတယ်တအားလွယ်ကူတယ်ဆိုတော့တဘောအဲ့တော့ဇီကီလုတ်ချင်းဒီအလုံးများမှလွယ်ကူတဲ့လုတ်ရတခုဖြစ်တယ်ဒါသူ့ရဲ့ထူးမြတ်မှုပဲဝူလူလည်းမလိုဘူးလေနေရာလည်းမရွေးဘူးအချိန်လည်းမရွေးဘူးကြိုက်တဲ့အချိန်မှာဇီကီလုတ်လို့ရတယ်နောက်ဆုံးကျွန်တော်တို့အင်တာနက်မှာဟလာထိုင်းနေတော့မှနှလုံးသားနဲ့ဇီကီလုတ်လို့ရတယ်ပြဿနာမရှိဘူးပါဇက်တင်တာမှဖတ်တာနှလုံးသားစိတ်ကဇီကီကပြက်လို့မရဘူးလေအင်တာနက်ဒီမှာလည်းအဲ့ဒါနဲ့ပြက်လို့မရဘူးအဲ့လိုနေမှလွယ်ကူတယ်လောက်ရပေါ့ဇီကီတကဇီကီရဲ့ထုမြင့်မှုနံပါတ်6ကတော့ကျွန်တော်တို့စစ်တိုက်တဲ့အခါမှာတော့၎င်းဒုနီးယားမှာရှိုက်တန်အစ်ပလစ်နဲ့ကျွန်တော်တို့ရင်ဆိုင်တဲ့အခါမှာတော့၎င်းအနိုင်ရတဲ့အကြောင်းခံပဲအနိုင်ရတဲ့အကြောင်းခံအဲ့တော့အထောက်ထားကတော့ကျွန်တော်ဆူရာတุลအန်ဖာကုရ်အန်ကျမ်းထဲမှာကျမ်းတော်မြတ်ထဲမှာဆူရာတุลအန်ဖာလီအာယတ်တော်45မှာအလ္လာဟ်ရှမေကယာအယ်ယူဟန်လဒီနာအာမနူအီဇာလကီတုမ်ဖီအတန်ဖတ်စ်ဘူတူဝဇ်ကူရူလာဟ်ကသီရန်လအိလ်ကွန်တူဖလီဟူနအဒီဘကတော့အိုအီမန်တဲ့ဝေယုံကြည်သူမူအမင်ပေါင်းတို့အကဲအတင်တို့ဒီရန်သူများနဲ့ထိတ်တိုက်ကြုံတွေ့ရပြီဆိုလို့ရှိရင် first budu မကြောက်ကြနဲ့ခိုင်ခိုင်မြင်းမြင်းမမမဲခုခံတဲ့ wazkurullaha kaseera အဲ့ဒီအချိန်မှာအလ္လာဟ်ရှ်မြတ်ကိုအများကြီးဇီကီလုပ်တတိယတတရတဲ့ la'allakum tuflihun တို့မှဒါနဲ့တို့တို့ဒီအောင်မြင်ကြလိမ့်မယ်နိုင်ကြလိမ့်မယ်ပေါ့အဲ့တော့ရှိုက်တန်လည်းကျွန်တော်ရဲ့ယန္တူပဲအီဘလစ်ကျွန်တော်ရဲ့ယန္တူပဲအဲ့တော့ဇီကီမြင်းမြန်းလှုပ်ခြင်းဒီရှိုက်တန်ယန္တူကိုနိုင်တဲ့အကြောင်းခံလည်းဖြစ်တယ်လို့တကယ်လို့များဟာလားဂျီဟတ်ပြခဲ့မယ်ဆိုလို့ရှိရင်ရန်သူတွေကိုနိုင်တဲ့အကြောင်းအရာနဲ့ဖြစ်တဲ့ဇီကီရဲ့ထူးမြတ်မှုပေါ့နော်တခါထူးမြတ်မှုနံပါတ်9ကတော့ဇီကီလှုပ်ခြင်းဒီဟလာအလ္လာဟ်ရှ်မြတ်ရဲ့ထံတော်ဘက်မှာမလာအီကာဒီကိုတော်မှအ
Aloshmega, Chizazan, no, Naya Chunde no, Padu Bewa, Pilango, Ziki Lonira, Aloshmega, Alunyama, Konyuza Pien, Malage, Mala Igarigu, Popiare Lacuna General Muslim Janema, Hadidabu Abu Said, Alakudri, Rodi Allah Ta'ala, Nugatuba, Pio, the solution, the Ataman Messala Slanga, Eani Twala Robono, Saba, also the Zua Timeiro. Ziki Lonely, the Manometro, Mirema, Ajilasakum, Adino Babilo Tiny Jalarum, Tro Babiole, Jalas Nanas Gurula, Wanahmaduhu, Alama, Hadan Al Islam, Woman Nabi Alena, General Tiny's Raga, Aloshmega, General Islam, Shimin be the Dre, Lama, Piata, the Dre, General Aloshmego, three are in Ziki Loda Aloshmego, Chimuni, Chimuni Nijarabare, Tokama, the Manomega Drubiore, Dad Gabela, Tindu, Ye Chevra, the Chaba, Mishuno. Meshi Babu Yara Surah Lubiore Kamata Manomega e Ama inilam astahalif kum tuhmatalakum walakinahu atani Jibril alayhi salam fa akhbarani anna Allah azza wa jalla yubahi bikumul malaika. Jibril alayhi salam ga labiro ngakurumi o piopiare guare. No, atinugu aloshmega atinu and nami, atinu e tiny zikilo nirago, yubiro malaika rebu. ကိုဖော်ပြပြီးတော့ဂုံယူနေတယ်ဆိုပြီးတော့ជីဗီလန်စလမ်ကလာပြောပြတယ်ဆိုပြီးတော့အဲ့ဒီဟာဒီကိုမွတ်စလင်ညာနဲ့မှာဖော်ပြထားပါတယ်ဒီညာမှာကျွန်တော်ခုနအပိုင်းတင်မှာကျွန်တော်တင်တော့တင်ပြသွားသလိုပဲဆဟာဘာတွေကဝိုင်းထိုင်နေဆိုတာကကိုယ့်အကိုဖတ်ကြတာထိုင်နေဆိုတာပဲထိုင်နေကြတာဇီကီတခုတည်းဝိုင်းပြီးတော့အားလုံးတပြိုင်တည်းအော်ဟစ်နေတာမဟုတ်ဘူးခင်ဗျအဲ့ဒါကအစ္စလာမ်ကျတော့မှာ
Zikilo adro, Zikilo shindi, Aloshmega, Malaika de Shimaroma, Kong Yu Winjwaza, Pobiare, Sura General, Tazikiye, Tumimut Kusura, T Hadidwa Nibiro, Tiavare. Taka Ziki Lochin Lode Taiwan Ma Aloshmega Liku Sucha Chimina Dunya Mabeno. Signalong each and a Loshme Rahmat China Chindia Chabi de Malaika Ria, Ziki Lode Dumyagu, Ala Kayambi de Taining Hare, Taka Aloshmega Trugu, Kong Yuzabi Malaika Rishima, Popiare, so the Hadith. Muslim Jane Mabakima, Abu Huraira, Radiallahu Ta'ala and Hune, Abu Sa'id Al Khudri, Radiallahu Ta'ala and Huma, Run Ua Simbiane. And Nabiya, Sallallahu Alaihi Wasallam, Kala, Commandment Sallallahu Alaihi Wasallam, Mure. Babiol resolution Majtama Qawmun fi baiti min buyutillah yatluna kitab Allah wa yatada rasunahu fima bainahum illa haffat bihimul malaika wa ghashiyatuhumur rahma wa nazalat alayhimus sakina wa zakarallahu fiman inda. Subhanallah. Wa zakarahumullahu fiman inda. Okay. Lutuzu abu no. Alai wujaw no rema time bido. Ziki law me solution. Ta uchin kuwa gu ziki law rabu. Law me solution yine. Allah shmika turugu. Rahmat chabi de jinnah chin. Allah shmika turugu. Sayna long ichan chin chabi de. Malaika riya turugu. Ala. Through a town man in Labiro, a cagwe bime, a loshmega through an amirigo, Malaika de Kong in the Mamboma, a Kongi, who Mokongi Tema, Malaika de Shima, Kongusapi, Trugu, Nami, the Uche, Goloshme Kongusapi, Malaika de Shima, Popiare, Subiro di Hadido ya generally, Ziki loaded juice, Jesuku Tiabare, Nalona Echanzide, Rahmat or Yashide, Malaika de Aga General Gutainine, Alla. General Nami Goloshmega, Malaika de Shima, Koyuzuga and me. Alla Popiare, Suratia, Ziki, Tumemu, no, Loshme, Ziki, Lotare, Tumemu. Taka, Tumemu Nabaku, Kuran Jamiro Mietema, Suratu Ali Imaron, Edo, Tiakuze, Net, Tiakuze Tim, Aloshmega, Ziki, Lodo, Dudigo. Ala ulul albab de atinya aqal atinya pizon du de pizon do du mya so bi lo lo shme ga main daw mu da de kong yu bi lo kong phaw bi lo chi yu da de khmyar surat al imran ayat 190 ne 190 ala inna fi khalqis samawati wal ardi wa ikhtilafil layli wan nahari la ayatin li ulil albab ikamucha mu kaung kin phan sin chin
me patwi phanzin chin ne nya phanzin chin ma da dei ko sin za hla sin za pi lo phanzin shin shi de so lo tri ya de lu dei ko de lashme ka ulul albab lashme phanzin ne thaut tha dei be so ra tri ya sin za de lu dei di ati nyan pye son de lu dei be de الذين يذكرون الله قياما وقعودا وعلى جنوبهم تودو اتيان شي ده اولو الالباب دي قاعده الله شمه كو تريا ذكي لو جاره ده قياما متي يبي له ذكي لو ده لان شاو نين له ذكي لو ده ده بوا وقعودا تاين نين له ذكي لو ده لو تريا ده وعلى جنوبهم لي لاو ني ده كما له لو تريا ده ايرو ذكي لو تريا تاتا تشين دي ဟလာအတိညာပြည့်စုံတော့ဒူများဖြစ်တယ်ဆိုတာအလ္လာဟ်ရှမေကုရ်အန်တိုင်းကုရ်အန်ဂျမ်းရဲ့တမဆူရာတူအလ်အီမရွန်အာယတ်တော190နဲ့191မှာအီကေရိုချီဂျူးထားပါတယ်ဇီကေလုတ်ချင်းတခါအာဇီကေလုတ်ချင်းရဲ့ထူးမြတ်မှုနံပါတ်30ကတော့ဇီကေလုတ်ချင်းဒီအလ္လာဟ်ရှမေကိုတရိယတတဇီကေလုတ်ချင်းဒီအလ္လာဟ်ရှမေရဟမတ်မဂ်ဖီရတ်လူညချနာကိုရဖို့နဲ့ဂျန်နတ်ဘူရဂျန်နတ်တို့ဝင်ရမယ့်အကြောင်းခံဖြစ်တယ်ဆိုတာအထောက်ထားကျွန်တော်တို့ဆူရာတူလ်အဟဇာဘ်အာယတ်တော်30နဲ့5မှာအလ္လာဟ်ရှမေကဝဇ်ဇာကီရီနัลလာဟ်ကသီရွန်ဝဇ်ဇာကီရာတီအာဒ်အလ္လာဟူလဟွမ်မဂ်ဖီရတန်ဝအဂျရန်အဇီမာအရေဘေကအလ္လာဟ်ရှမေအာတရိယာတတာတော်ယောက်ျားသားများနဲ့မိန်းမအမျိုးသမီးများဒီဟာလာအာဒ်အလ္လာဟူလောင်တို့အလ္လာဟ်ရှမေကိုအများကြီးတရိယဇီကေလုပ်တဲ့လူများပေါ်ယောက်ျားမိန်းမများပေါ်နော်အလ္လာဟ်ရှမေကတို့အတွက်အာဒ်စီစဉ်ထားတယ်တဲ့မဂ်ဖီရတန်လူညင်းချမ်းသာခွင့်ပေးဖို့ဝအဂျရွန်အာဇီမာကြီးမာတဲ့အဂျာဆိုတာဆုလက်ဂျန်နတ်ပဲလားအဲ့တော့ဇီကေလုပ်ခြင်းဒီအလ္လာဟ်ရှမေရာမဂ်ဖီရလူညင်းချမ်းသာခွင့်ရတဲ့အကြောင်းခံနဲ့အလ္လာဟ်ရှမေရဲ့စီစဉ်ထားတဲ့ဂျန်နတ်ကိုရမယ်အကြောင်းခံဖြစ်တယ်ဒါဇီကေလုတ်ချင်းရဲ့ထူးမြတ်မှုတစ်ခုပါပဲခင်ဗျတခါဒီအပိုင်းနေအတွက်ဇီကေလုတ်ချင်းဤထူးမြတ်မှုနောက်ဆုံးတစ်ခုပေါ့နော်နံပါတ်7ပေါ့ဇီကေလုတ်ချင်းဒီကယ်မတ်နေမှာကယ်မတ်နေကြရင်နေကကောင်းပုံမှာပဲနေလုံးကြီးကကောင်းပုံမှာကျွန်တော်စဉ်းစားကြည့်ပါဒီနေ့နေလုံးနေမင်းကြီးနဲ့ကျွန်တော်နဲ့ဟလာမီလီယံကျော်မိုင်กว่าကွေးတာတော့ဝေးกว่าနေတာတော့မှကျွန်တော်နေရဲ့အပူဓာတ်မခံနိုင်ဘူးကံမန်းနေကြရင်နေကကျွန်တော်ရဲ့ခေါင်းပေါ်မှာခေါင်းပေါ်မှာကျွန်တော်ရဲ့ခေါင်းပေါ်မှာနေလုံးကြီးอ่ะအဲ့ဒီနေ့မှာဇီကီလောက်တော့လူဒီအလ္လာဟ်ရှ်မေအာရရှ်ပလင်တော်အောက်မှာအရေးရမယ်ဆိုပြီးတော့ဟလာဟာဒီတော်တဘူခါရီနဲ့မုစလင်ဂျန်နဲ့မှာလာရှိတယ်ခင်ဗျာအန်အဘီဟူရိုင်ရာတာရာဒီအလ္လာဟူအန်ဟူအန်ရာဆူလလာဟီဆလလာလဟ်အလိုင်ဆလမ်ကောလ်အဘူဟူရိုင်ရာကဆင်မြန်နဲ့တမန်တော်မဆလ္လာလ္လာဟူအလိုင်ဆလမ်နော်မူတဲ့စဘအဒူယဇီလူဟူမူလာဟူဖီဇီလီဟီယောမလာဇီလာအီလာဇီလူခုနှစ်မျိုးတော့လူကိုအလ္လာဟ်ရှမေကကီယာမတ်နေ့မှာဟလာအရရှ်ပလင်တော်အောက်မှာအရေးပေးလိမ့်မယ်အဲ့ဒီနေ့မှာအလ္လာဟ်ရဲ့အရေးကလွဲယူလွဲလို့ဘယ်အရေးမှမရှိတော့ဘူးအဲ့ဒီခုနှစ်မျိုးထဲမှာအလ္လာဟ်တမန်တော်မဆလ္လာလ္လာဟူဖော်ပြထားတာခုနှစ်မျိုးခုနှစ်မျိုးလူထဲမှာတစ်မျိုးကဝါရဂျူလွန်ဇကာရ ल्लाह ခါလီယန်ဖာဖာဒတ်အိုင်နာဟူဒူဒူတယောက်ဒီအလ္လာဟ်ရှမေကိုဒူဒူဒူတယောက်တည်းရှိတဲ့အခါမှာအလ္လာဟ်တရီးရပြီးတော့ငိုတဲ့လူမျက်ရည်ကျတော့လူဒီအလ္လာဟ်ရှမေရဲ့ကီယာမတ်နေ့မှာအလ္လာဟ်ရဲ့အာရရှ်တော့အရေးအောက်မှာအလ္လာဟ်ဒီအရေးခလုံခွင့်ရမယ်ပေါ့နော်ဒါဇီကီအလ္လာဟ်ရှမေကိုဇီကီလို့တရီးရတတာချင်းရဲ့ထူးမြတ်မှုတစ်ခုဖြစ်ပါတယ်ထို့ရကြောင့်ကျွန်တော်လေးစားချစ်ခင်ယူဒီအတော့မိဘများနေကွအစ္စလာမ်ကြီးကိုမောင်နှမများခင်ဗျာဇီကီအလ္လာဟ်ရှမေကိုဇီကီလုပ်ခြင်းနဲ့လည်းနည်းမလွဲကူတယ်နှလုံးသားနဲ့တော့လကောင်းနှလုံးသားနဲ့နှုတ်ရှာနဲ့တော့လကောင်းနှလုံးသားနဲ့ခန္ဓာကိုယ်နဲ့တော့လကောင်းကျွန်တော်အလ္လာဟ်ရှမေကိုဇီကီလုပ်ပါတစ်စက္ကန့်မှကျွန်တော်ပြက်လို့လည်းမရဘူးပြက်ဆရာလည်းအကြောင်းမရှိဘူးတအားလွယ်ကူတယ်ခင်ဗျအဲ့ဒါအင်ရှာအလ္လာဟ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒုနီယာမှာရောအာခီရတ်မှာရောအင်ရှာအလ္လာဟ်တအားလားအောင်မြင်တဲ့လူများဖြစ်မယ်အလ္လာဟ်ရှမေမာဂ်ဖီရာလူနိရှနာကွင်ရမယ်ခုနကျွန်တော်ကြားနာတော့တဲ့ဟာဒီသ်အာကုရ်အန်ကျမ်းမြတ်ဆူရာတူလ်အာဇာဘ်အာယတ်35အရအလ္လာဟ်ရှမေစီရင်နာတဲ့ဂျန်နတ်လေကျွန်တော်တို့ဝင်ရမယ်ဆိုတဲ့အကြောင်းတင်ပြရင်းနဲ့ကျွန်တော်ရဲ့မိဘများအားလုံးညီကောင်မောင်နှမများအားလုံးကိုဇီကီလုံနိုင်စွာအလ္လာဟ်ရှမေချီးမင်ပေးသနာတော်မူပါစေကုရ်အန်နဲ့ဟာဒီသ်အဲ့ဒါကျွန်တော်ဇီကီ
Allahumma amin. Wa sallallahu ala rasulina Muhammadin wa ala alihi wa sahbihi ajma'in. Walhamdulillahi rabbil alamin. Assalamu alaikum wa rahmatullahi wa barakatuhu.